အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါ Yagan Clock ကတော့ Liverpool ပြည်သက်တွေကို Anfield ကမှနောက်ဆုံးနှုတ်ဆက်သွားခဲ့ပြီးတော့ဒါအိမ်ကွေးမှာ Wolverhampton ကိုနိုင်ပွဲရယူပြီးတော့ဒါအဆုံးသတ်ခဲ့ပြီပေါ့လေဒါ Yagan Clock က Liverpool အသင်းအတွက်ဒါသူကိုက်တဲ့ခဲ့တဲ့9နှစ်တာကာလအတွင်းမှာပြည်သက်တွေကိုနောက်ဆုံးနှုတ်ဆက်ခဲ့တယ်ဒါဒီပွဲက Liverpool အတွက်ဒါအမှန်တမ်းပြောရင်လွယ်လွယ်ကူကူပြီးသွားတာပေါ့လေဒါ Nelson Semedo တိုက်ရိုက်နေကပြခံလိုက်ရတဲ့အချိန်ကစပြီးတော့ပွဲက Liverpool ကတစ်ဖက်သက်အဆုံးသတ်သွားတယ် Jurgen Klopp က Liverpool အတွက်492ပွဲကင်ပြီးတဲ့အချိန်မှာ299ပွဲနိုင်ပြီးတော့ဒါသူ့အနေနဲ့ဒါ 60.9% ကျွန်တော် winning percentage တို့ RVA ပေးသက်တွေကိုနောက်ဆုံးနှုတ်ဆက်ခဲ့ပြီး Klopp တင်းကဒီပွဲမှာဒါအမှန်တမ်းပြောရင်တော့ဒါတိုက်စစ်ပိုင်းမှာအခုနောက်ပိုင်းဒါချိန်မှန်နေတဲ့တိုက်စစ်အတွဲကိုပဲတုံးပြီးတော့ပွဲထွက်ခဲ့တယ်။ Wolverhampton အသင်းကိုသူတို့တိုက်စစ်ဆင်တဲ့အခါမှာ Mohamed Salah ကတော်တော်ကြာသွားတာဗျာ။ဟုတ်လား။ Salah ရဲ့ gap ကို DSK တွေးတယ်။ gap ကလည်းချချမ်းကြတယ်။ Mo Salah ဆိုရလိုက်တဲ့ chance နဲ့တော့မဟုတ်လား။ Liverpool ကဒီပွဲမှာဒါ9သွင်းသေးချာရင်သွင်းကိုပေါင်း၄-၅ဂိုးမကရတယ်။ဘာဆိုတော့ Nelson Semedo ထုတ်ခံရတာမိနစ်20ရဲ့ထုတ်ခံရတာအစိုးရရဲ့ထုတ်ခံရတာဒိုင်ရိုက်ဒီထုတ်ခံအဲ့ဒီတိုင်ဒီ Liverpool ကဂိုးမရမဲ့ဒေါက်ရှော့ဖြစ်ပြီးတော့မှ Alexis Mackalasa ခေါင်းတိုက်လိုက်တဲ့ဂိုးနဲ့ပထမဂိုးစရာသူစပြီးတော့ Harvey Elliott ပို့လိုက်တဲ့ cross ကနေသူခေါင်းတိုက်တယ်နောက် Kovacic က Mosala ကလည်းရှုပ်ရှက်ခတ်တဲ့ကြားထဲကနေသူသွင်းသွားတယ်ပထမပိုင်းမှာနှစ်ဂိုးသွင်းတယ်ဒါပေမဲ့တပွဲလုံးအတိုင်းအတာနဲ့ကြည့် Liverpool က chance after chance after chance ဒါပေမဲ့ပြဿနာက Liverpool ရဲ့ story ကဘာလဲဆိုတော့ကိုယ်တွင်ဝင်ဒီနေ့ဘွားမှာ short dark 14ချိန်တီးဘေးတွေကြီးပဲကန်တာကိုသမားစိတ်စိတ်မစိတ်လို့ရှိရင်ဖြုံးတီးတယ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 ်မူဆာလာအပါဝင်လီဗာပူးတိုက်စစ်ကတောင်းလျှောက်ဖြုံးတာမိုဟမက်ဆာလတ်ကတော်တော်ကြောက်လာကြောက်ရတယ်လို့ပြောမှာသူကိုယ်တိုင်ပဲစိတ်ကလုံးဝမရှိတော့တာပဲလားမသိဘူးသူ့လောက်ရတာသူပဲရှိတယ်ဒီလိုပဲနူးညံ့ဝင်လာတဲ့ခါမှလည်းဒီတိုင်းပဲလီဗာပူးကဒီနေ့ဘွားမှာတော်တော်ကိုရတာ chance တယောက်ထုတ်ကနေတဲ့တော့ Wolverhampton ဘာမှမလုပ်နိုင်ဘူး။ဟိုဘက်ကတစ်ချက်ချက်ကောင်တာတွေမှာဝယ်ရီချန်လို့အခုညာလို့တခုခုလုတ်ပြနိုင်မယ်။ Liverpool အနေနဲ့ဒီဘွဲကတော်တော်အေးဆေးကစားသွားတယ်။ဒါပထမပိုင်းပြီးတဲ့အချိန်ကဲကနေတောင်းရှောက်နှစ်ခုပြက်ပြီးတော့မှနောက် Craig Ryan Gravenberch က Alexis Mackalasan နေရာမှာဝင်နေ။ Trent နေရာမှာ Connor Bradley ပြန်ဝင်ပြီးတော့ Darwin Núñez က DS နေရာမှာဝင်ပြီးတော့ Harvey Elliott နေရာမှာ Curtis Jones နဲ့ပွဲပြီးကနေမှာ Samuel Sain က Gap ပေါ်နေမှာဝင်နေ။ဒါပေမဲ့ Jurgen Klopp ကတော့ပေးသက်တယ်လို့နောက်ဆုံး emotion ပေါ့လေ။သူကိုယ်တိုင်လည်းပြောပါတယ်သူအကြိုင်းနာမှာဖြစ်တဲ့ဘယ်ပရီးမီးယားလိဂ်ကလပ်အသင်းမှသူပြန်ကင်သွားမှာမဟုတ်ဘူးဒီပြလောကတွေကိုချက်ချင်းဝင်မှာမဟုတ်ဘူးထိုက်တင်တဲ့အခြေတခုအကြာကြီးနားဖို့လည်းစဉ်းစားထားတယ်တေးကြတာတော့လီဗာပူးအသင်းကိုစန့်ချပြီးတော့ဘယ်ပရီးမီးယားလိဂ်ကလပ်အသင်းမှမကင်ဘူးကင်မယ်ဆိုရင်တခြားနိုင်ငံအသင်းတွေပဲကင်မယ်ဆိုရင်သူခတိပေးတယ်လီဗာပူးကယာတီပိတ်မှာဒါအခုအဲ့နှစ်ကိုးပြည့်နဲ့နိုင်ပွဲရရှိသွားတဲ့အတွက်အဆုံးသတ်မှာဒါယာဒီကုံမှာဒါ38ဘွဲမှာ24ဘွဲနိုင်10ဘွဲသေး4ဘွဲရှုံးပြီးတော့ဒါရမှတ်82မှတ်ရခဲ့ပြီးတော့ယာဒီစမှာယာဂန်ကလုံးနဲ့ပြန်လဲပြင်ဆင်နေတဲ့လီဗာပူးအသင်း82မှတ်နဲ့အဆင့်3ရမယ်လို့ဘယ်သူမှထင်မှာမဟုတ်ဘူးဒါပေမဲ့ကလော့ကအကောင်းဆုံးတည်ဆောက်နိုင်ခဲ့တယ်ဒါပွဲပြီးကဒီမှာရလလီတနေဆိုးသွားတဲ့အတွက်ကြောင့်လီဗာပူးထိုင်ရီရေးစာအစောစီထွက်သွားတာမှပြင်မဲ့ကလော့ကတော့လီဗာပူးကိုအကောင်းဆုံးချန်ခဲ့တာပေါ့လေချန်ပီယံလိချန်ပီယံပရီးမီးယားလိချန်ပီယံ FA ကချန်ပီယံ EFL ကချန်ပီယံနှစ်ကြိမ်ပြီးတော့မှကဘာကလပ်ချန်ပီယံဥရောပစူပါကပ်ချန်ပီယံကွန်မြူနတီတိုင်းအပါအဝင်စူပရာရီအကုန်ရတယ်ရာဂန်ကလော့အနေနဲ့လီဗာပူးနီးပြမှာစူပရာတစ်ခုပဲမရဘူးအဲ့ဒါကတော့ယူရိုပါလိပေါ့လေ 2015-16 သူရဲ့ပထမဆုံးစီစဉ်မှာဖိုင်နယ်တက်တယ်အတုံးကဒန်နီယယ်ဆာရစ်ရဲ့ဂိုးနဲ့သူတို့ဥဆောင်ခဲ့ပြီးတော့မှဒုတိယပိုင်းမှာဆဗီယာကအကောင်းဆုံးကစားသွားလို့လီဗာပူးရှုံးသွားတယ်ဒါပေမဲ့လည်းလီဗာပူးပြည်သက်တွေကိုအာဖီမှာလှုပ်ဆက်တယ်ပြည်သက်တွေအားလုံးပေါ့လေမိုဆာလာတို့ထရန့်အလက်ဆန်ဒါအာနိုတို့ဖန်တိုက်တို့အားလုံးကလော့ရဲ့ဖဲဝဲမှာအကုန်လုံးစိတ်မကောင်းကြဘာလို့ဆိုတော့ဒီဂျာနီခီးစင်ကြီးတခုသူတို့တူတူလျှောက်လာခဲ့ကြတာလေဗျာဒါယာဂန်ကလော့နဲ့ကဒါအမှန်တမ်းပြောရင်ဂွာဒီယိုလာကအကောင်းဆုံးနီးပြတရားလို့သတ်မှတ်လို့ရရင်ယာဂန်ကလော့ကကစားမားတွေအတွက်ဆိုရင်ဖားခင်လည်းဟုတ်တယ်ဒီပြလည်းဟုတ်တယ်ဖခင်လည်းလုပ်တယ်ဥဆောင်သူလည်းဟုတ်တယ်အဲ့လိုပုံစံမျိုးကလပ်သင်းရဲ့ပေးတဲ့ဘတ်ဂျက်နဲ့ရတဲ့ဘတ်ဂျက်ကြားတယ်နောက်အသေးပိုင်ရှင်တွေနဲ့ပေးသက်ကြားတယ်ကဆက်ဆံရေးကစားမားတွေကိုသူအုပ်ချုပ်တဲ့အပိုင်းမှာတိုက်စစ်မှု9ရောက်ရှိလေပြဿနာမရှိဘူးအကုန်လုံးကိုပျော်ရွှင်အောင်ထားနိုင်တယ်ဒါဟာကလော့ရဲ့အမခန်းအရေးသွေးပဲလူငယ်တွေသူ့လက်ထက်မှာနေရပူရတယ်လူငယ်တွေသူ့လက်ထက်မှာအခွင့်အရေးရလာတယ်လူဆုံးအတက်ဆုံးကစားခွင့်ရတယ်ဒါလီဗာပူးကကလော့ပဲလုပ်တာဂွာဒီယိုလာကတသိန်းလုံးကိုအရန်နေပစ်ပြီးတော့ထည့်ပြီးတော့ပွဲရှိချင်မှရှိတယ်။ဒါပေမဲ့ယာဂန်ကလော့ကထားမျိုးတွေကိုမချခဏလုပ်တည်ရှိတယ်။ဒါကြောင့် MVP တက်ကသူ့ကိုတဲတဲလို့ဖြစ်သွားတာပေးသက်တီအားလုံးက။ဆိုတော့ကလော့ရဲ့နောက်ဆုံးပွဲယာဒီပိတ်မှာ Wolverhampton ကို2-6ပြည့်နဲ့နိုင်ပြီးတော့
ဒါပထမပိုင်းမှာတွင်ခဲ့တဲ့မက်ခလာဆာနဲ့ concert ရဲ့ကိုနဲ့ Liverpool နိုင်ပြီးတော့ Jurgen Klopp နဲ့ Liverpool ရဲ့ A 9 data error ကို error ကိုတရားဝင်အဆုံးတတ်လိုက်ပြီဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်